ငါ့ရဲ့စင်တော့လုံးမဲမင်္ဂလာပါ animas anime ကနေတင်ပြစုလိုက်ပါရတယ်ဒီနေ့နဲ့ဆက်ပြီးမယ့် anime ကတော့100ရဲ့ episode 11ပဲဖြစ်ပါတယ်အန်ဂျူလဲသူခွေးလေးကိုရှာနေတာကသူခွေးကတော့ကြက်ခုပ်ပွဲချန်းနေခဲ့တယ်ဇွန်ဘီတွေလာနေပြီတယောက်ထက်ထမပြေးနေဟ။သမီးမမိဘာတွေမှမရှိတော့တာခြာရိုပဲကျန်တော့တာလေအင်ကိုဇွန်ဘီတွေလာနေလို့ဒီမှာမလုံးချုံတော့ဘူးခေါင်းမိုးဘော်ကိုတက်သွားကဟိုမကိုကြီးခ ੁਰ ာစုကီတက်လာကနေတိုင်းကငါတော့တံပိုးမရှိဘူးနေတိုင်းဖူနေတာငါနဲ့လိုက်ခဲ့ကွာခန့်ချိုလဲပြုတ်ကြခါနီးဖြစ်နေကအောက်ကိုပြုတ်ကြပြီးဇွန်ဘီပြတ်လိုက်တော့ テーマらクルアスキで馬馬倒れにかえんま便沈むわがが列桁課殺が警察英語を留進けだぽだびめ三人踏みけまべがとび達祖そうだもしろぶにないえん便けんまばねインターネットカフェでま巡みちんぴょうにけだぽがやかかがやえい出だれがめいまねせっさんいえが追い倒らじゃびでばったからばぴょぴんじゃろれ時間ပြောぶどうあもしろぶがあちちでもしろでめ達祖とばるるる走さにやだれがめいばがあにたいプーにだれていらいどがめいこばるるみろれなびにえけいさでこらにみねががねなどうくわ အနကုန်းကလည်းထက်လို့ तू ကနဲ့နာတယ်လို့ပြောသေးတယ်ငါမလုပ်ချင်တဲ့အခြေအနေမှာတော့မှဖောက်တဲ့တွေတူကာမောင်းွေးနေရတာအဲ့ဒါတောင်မှ तू ကကြောက်နေရတယ်ဆိုပြီးငါကိုညှိုးနေတာလေဘာပဲဖြစ်ဖြစ်ငါကနဲ့နာသူပဲတော်လိုက်တော့မင်းကြိုက်တာပြောလို့ရတယ်မင်းတို့မင်္ဂလာနှစ်ပတ်လည်မှာ तू မကိုပန်းတပွင့်ပေးခဲ့လား तू မရဲ့ခန္ဓာချက်တွေရောနားတော်ပေးခဲ့လားမင်း तू မကိုပယင်မတရားလို့ဆက်ဆက်ပေးခဲ့လား तू မင်းကိုစိတ်ဝင်စားတော့တာကမင်းမကောင်းလို့ပဲမင်း तू မကိုမချစ်ပေးခဲ့ဘဲနဲ့ယူဆိုင်ခံချင်နေသေးတယ် तू မကမင်းမေမဟုတ်ဘူးကဘယ်ကြီးလဲဘူးနေကတော်လိုက်တော့မင်းတို့တွေငါနဲ့လိုက်သေးတယ်တော့ ကောင်းပြီလေသွားချိန်ရင်လိုက်ခဲ့ပေးမယ်အကူကြောင့်တော့ဇွန်ဘီတွေလာနေပြီဇွန်ဘီတွေငါတို့ကိုလာစားဖို့အတွက်ဘာကနှုတ်ဆော်နေတာလဲ။ဘာလဲကရှိမကြည့်ဘူး။အဲ့အရာတွေကိုဖုံးဖို့နီးလန်းရှိတယ်။အကောင်ချွတ်လိုက်ပြီးမင်လာတွင်းထဲကိုတိုင်းမဲခုန်ချလိုက်တယ်။ဘာကြီးလဲကွာမနံဘူးလား။မလုံနဲ့ရက်ဆန်းခူရာစုကီနဲ့ဇွန်ဘီတွေလက်ကနေပြင်းနေတယ်။ချန်စီယူကိုကန်လိုက်ပြီးလိုခိသွားခဲ့တယ်။ခနာအကြံမှာတော့ချီးပိခန့်ဆိုလဲပြန်ထွက်လာပြီ။မင်းသားမင်လာတွင်းကိုရွှေးလိုက်ရင်ဇွန်ဘီဖြစ်မှာမဟုတ်ဘူးကွာ။အကိုကြီးရှိမချိုးအပ်တဲ့ရင်တမင်းနာကိုမလာနဲ့နော်။ တချိန်တည်းမှာ Beatrice လည်းခြေလယ်ဘင်းကိုရအောင်လောက်ရမယ်။အဲ့မှာ Khana Parashi ကထွန်စက်နဲ့လိုင်းနောက်ရှက်နေလို့ပြုတ်ချထားခဲ့တယ်။အဲ့မှာလွှတ်စက်နဲ့ပိုင်းလို့လှန်နဲ့တားလိုက်တာ။လှန်ကပြတ်ထွက်သွားပြီ။ချက်တိုက်လို့ဓာနဲ့ထက်ကားလိုက်တာ။ဒါဘာထချိုးသွားတယ်။ငါလိုတိုင်းဆီယမကြီးကိုဒါလီနဲ့အနိုင်ယူလို့ရမလား။ဒီလိုစံပုတိုင်းမလေးကငါတို့အဆပဲ။တယောက်သားချိန်နေကြက BF ကိုစ लेख ခံနေရပြီဘယ်စိုးလို့လဲဒီစော်နေကဒီမိုင်းအတန်နဲ့ဇွန်ပြီးကိုခေါ်နေတာပဲဘာလို့အဲ့လိုတွေလုံနေရတာလဲငါကမှန်တာပဲလုံနေတာဟာငါ့ကုန်လူတွေကအ යන් တိုင်နေကြတာအိတ်မခနာပရာရှိဟာစီကံကြည့်ပြီးရုံချက်ရှိရတဲ့လူတယောက်ဖြစ်နေလို့ဒီမဟာလူအများအမြင်မှာသူဆန်တဲ့သူတယောက်ဖြစ်နေခဲ့တယ် ဒီလိုရပ်ဖလက်တွေကပြဿနာပဲတိုက်ခိုက်ရတော့ဘီအက်ထရစ်ဆက်ဒါလည်းတုံးနေကငါလမ်းမှာလာရှင်းနေတဲ့ဆောက်ရူးတွေကဇွန်မီဖြစ်သွားတဲ့နေငါပဲမှန်နေဟဲ့ငါတိုင်းပြည်မှာဆိုရင်လမ်းလျှောက်ရင်းနဲ့ဆင်းလေးတူကိုနှုံပြစ်လိုက်တာကပုံမှန်ပဲစူပါမားကတ်မှာလည်းဝန်ထမ်းတွေက PK ဆိုင်နဲ့ဝင်ဆောင်မှုပေးကြတာပဲကိုမွေးနေ့ပါတီကျရင်သူများတွေကိုလည်းကျွေးရမယ်ဒါတွေကမင်းတို့အထိပ်ပဲမှရှိလို့ဖြစ်နေတာငါအတွက်တော့ပုံမှန်ဘောပဲငါကမှားတယ်ပေါ့မင်းတို့ကလေးတွေကိုစိတ်ဝင်စားဘူးအမြင်မှားတဲ့သူတွေကဇွန်မီပဲဖြစ်နေတယ်ဘီအက်ထရစ်လည်းဂျီလေးဘိန်းပေါ်တက်လိုက်ပြီးဇွန်မီကိုလဲလိုက်တယ်လို့ဘိန်းကပြတ်သွားကတည့်ဆက်လည်းပြတ်သွားခဲ့တယ် နောက်ကိုကျက်ထဲသွားတယ်ပေါ့ဘီအထရစ်စ်လည်းဘင်းကိုလိုက်နေပြီလောက်ကမှလူတန်းစားပေါင်းစုံရှိတယ်သူများကိုကုတ်မြင့်နဲ့လိုက်ပြေးနေတာတက်နင်ကိုယ်တိုင်းမှားနေတယ်လို့မတွေးသင့်ဘူးလား။သူမလည်းပလက်ကျွတ်သွားကဇွန်ဘီအစားခံလိုက်ရတယ်။ဘီအထရစ်စ်ကတော့ချန်စီယူဘက်ကိုထွက်သွားခဲ့တယ်။တဖက်မှာရှီစုကလည်းရော်တဲ့ကလူတွေကိုထပ်တောဖို့သတိပေးနေပြီ။ရှီစုကဓာတ်ရောက်ကတက်ကြီးနေပြီ။တိတ်မလှုပ်ရှားနိုင်တော့ဘူး။ဟီကိုလည်းလှမ်းနေတာဆိုတော့ဓာတ်ရောက်ကမတဲနိုင်ဘူး။ဓာတ်တို့လိုလူအိုတွေကိုယူမဆိုင်နေတော့မြင်မက်တက်ရှင်အောင်လုပ်တော့ဇွန်ဘီတွေရောက်လာလို့စိတ်ဖို့နေတော့ဇွန်ဘီတွေကိုမျောက်ခေါ်ရင်းနဲ့တွတ်ပြေးတော့တယ် အဲ့ဒါကိုနာအูกီကစောင့်ကြည့်နေခဲ့တယ်။အိမ်မချန်ခဲ့တဲ့အဖိုးကြီးရှိကုံတို့တော့ချီစုကအကြောင်းကိုမေးတယ်။သူမကငါတို့ကိုယ်ကကွဲပူတွေ့ဆုံမိတွေကိုမျှခေါ်သွားတယ်ပြောတော့မင်းတို့ကရောဘာလုပ်နေတာလဲ။ငါတို့ကအုံနေပြီလေ။စင်ချီတွေမပေးနဲ့။ဒီလောက်တောင်လောကတန်တွေကိုခံလာခဲ့တာ။ဒီဆုံမိတွေလောက်တော့အဆပဲ။ချီစုကလည်းခြုံထဲမှာပုံနေတော့တရေချလုပ်ကြည့်လိုက်တော့တွေးပြီးလန့်နေကတယောက်တည်းလာဆောင်ရတယ်လို့ကွာ။ခါလို့ချင်တာကစော်လေးတွေကိုပြုတ်ပြေးစေတာပဲ။ဇုံမီထတာအောင်စိုးနေတာပဲ။ဘာလို့လဲပြင်သက်အနမ်းလေးပဲကို အဲ့ကောင်ရဲ့ပြတ်တဲ့အနှံကိုခံမဲ့အစားဇွန်မီပြတ်ဖြစ်လိုက်တော့မယ်။ငါတို့ဘောကလုံးကန်ဆိုးနေတာအခုတော့ကန်ဆိုးတာတွေကိုနှုတ်ဆက်လိုက်ပြီပဲ။အတိတ်မှာနာအูกီကရှက်ဖ်ျောက်ဖြစ်ခဲ့ပြီးစင်ဂျီရီပင်းနေလို့လုံးပေါကင်ဘတ်တီနဲ့အဆင်ပြေပဲဖြစ်နေခဲ့ကတန့်ရှင်းရင်းလုံးနေရင်းနဲ့ဆဲလိ့တို့ကိုနှုတ်ပြလိုက်တာတဆိုင်လုံးလွတ်သွားခဲ့တယ်။ငါကကန်ဆိုးလိုက်တာငါဆဲလိ့မျိုးမကြင်လို့တဆိုင်လုံးလွတ်သွားတာကိုငါ့ကိုပဲဘာလို့ဒေါသထွက်နေရတာလဲ။ငါကကြံမကောင်းဘူး။ဟဲ့၊ကြံကိုတိတ်ဗန်ဒီချ်ပေါ်ပြတဲ့ theory ကိုသိလား။နင်းရဲ့စိုးရင်းစေးကိုပတ်ဝန်းကျင်ထိစန့်ထုတ်ဘူးလား။ဒီနေ့နဲ့နောက်နေ့တွေကူးဆိုင်ဘူးလား။ စင်ခေါ်မှုတွေကြုံရရင်ဘယ်သူ့ကိုထက်ထွက်ပေးဘူးလဲအများအတွက်စဉ်းစားပေးလေကံဘောကောင်းလေပဲလာသွားနေတာလားစိတ်ဝင်စားဘူးအခုချိန်မှာငါကကံကောင်းပြီးမင်းကကံဆိုးနေတဲ့သူပဲအဲ့မှာတာဝါကနေပြတ်လိုက်တာထိသွားပြီအဘဟီကိုအဖိုးကတော်ဆုံးပဲပြေးနေမှုလို့တော့ရွာသားတွေနဲ့တိုးပြီးပုံချွေးခံလိုက်ရတယ်ဘာလို့ကံဆိုးရတာလဲကွာနင်းလို့တကူကောင်းစံပြီးကိုကိုကိုအထင်ကြီးတဲ့လူတွေကဘယ်တော့မှကံမကောင်းဘူးချီစုကလည်းရွာသားတွေကိုအလုံးကိုခြေစူးပါသမိကံကောင်းတာပဲ တပတ်ကအာကီရာမိဘတွေစီကိုစွန်ပြီ <laughs> းရောက်နေချိန်မှာအာကီရာရောက်လာပြီးရှက်တီးတော့တယ်အပိကောပတ်စံသိမ့်ဖို့ပေးနိုင်ခဲ့ဘူးလက်ထပ်ဖို့မလိုရသေးလို့အဖေတို့ဘက်ပြီးမမွေးပေးရသေးဘူးအဖေတို့ဘက်ဘာမှမလုပ်ပေးရသေးဘူးအဖေတိုက်ပွဲချသွားတော့မှတောင်းပန်ရတာမျိုးမလုပ်ခြင်းဘူးအဲ့ဒါကြောင့်ကျွန်တော်မှလုဆရာတွေအများကြီးကြံ့သေးတယ်အဲ့မှာဘိုးတော်ကြီးလည်းဒုက္ခရင်ထွက်လာပြီးသူ့သားကိုအแทဲထဲလိုက်ကအဲ့လောက်တော့ပြစ်ဆက်ချင်နေတာလားဒါဆိုရင်မိဘတွေရှေ့မှာစောမသိနေနဲ့မေမေကိုကယူဆိုင်ကားပိတ်လိုက်တယ်အဖေအဖွင့်နဲ့ဖွက်လိုက်ရင်သူများတွေပါဒုက္ခရောက်ကုန်နိုင်မယ် ပဲ getElementById="1"> လဲရှယ်ဖြုတ်နေကရုပ်တရက် <laughs>